ကြည့်မှန်တယ်ဘလူတွေကကြည့်မှန်တာခင်ဗျာအစာရှိတယ်သူတော်ကောင်းတွေကကြည့်မှန်တာဟုတ်လားအဲ့ဒီတို့ရောက်အထင်းနဲ့အထင်းကြီးတယ်ဒါကြောင့်အထင်းတို့ပေါ်တယ်ခင်ဗျာအစာရှိတယ်သူတော်ကောင်း